Na pai sai na alo Me dao te nga bo o me A te go bia le ti ghe jin Na te mi ma go so de Chino di ti chen lia cha na A lu a song me ba po na A yi gong lia Gong ma le ho sa tui gare a A yang wu chi mi toa da po na Tu ye chen na A lu mo Tu ye te po wa long za de po o bi chen na de Bi a gong ma le a chi te ku da na Tu tu ya a ya a long bi o zi a ron da po na လူဆိုတာမနေ့ပြန်ဘာဖြစ်မှမမသိဘူးလေသူရဲ့မသိချာတဲ့မနေ့ပြန်တဲ့မှာအဲ့ရှိနေတော့အခက်တိုင်မှာအဲ့ကောင်မလေးနဲ့တူတူအဲ့ချစ်ခရီးကိုဖျက်တမ်းချင်တဲ့ရသားလေးနဲ့ရေးခဲ့တာပါဘူးပင်စရာတွေမတွေ့နဲ့ငါရဲ့ဘဝမှာနေတယောက်တည်းဘဝမှာလို့အဆုံးနေပါငါတံပိုးရချင်နေမယ်ချစ်သူဒီစာသားလေးနေရာကျွန်တော်ဇန်လန်းထဲမှာပေါ့နော်ကျွန်တော်အနာဖြစ်ကျွန်တော်ကဇက်ကားနဲ့ကြီးလို့ရှင်အခုနောက်ပိုင်းအချစ်ကားဆိုလို့ရှိရင်တေယုကားတို့ကိုရီးယားကားတဲ့အဲ့ရနေရလာတာပေါ့နော်ဟုတ်ငါခံစားချက်ဟုတ်ငါခံစားချက်ဟုတ်ခုလက်ရှိလူငယ်တေးတဲ့မှာဆိုရင်ကျွန်တော်အားကြရဆုံးတော့ကိုဝီကြီးပေါ့နော်သူကတချင်းရေးတန်းတပုတ်ရေးတန်းတပုတ်ပေါက်တယ်ဟုတ်အဲ့သူ့အမြဲအရန်အားကြရပါတယ်ဟုတ်ငါပိုင်ဆိုင်တာအားလုံးမိတော့ထဲငါပုံအောင်မယ်အတိတ်ကိုပြန်လဲကြည့်ခဲ့ရင်နာသမီးမကိုစိုးတယ်ပူပင်ရတယ်မတွေ့နဲ့ငါရဲ့ဘဝမှာနေတယောက်တည်းဘဝမှာလို့အဆုံးနေပါငါတံပိုးရချင်နေမယ်ချစ်သူသူအဆုံးမင်းပါဆိုတဲ့တချင်းလားကျွန်တော်ရေးခဲ့တဲ့တချင်းတွေထဲမှာပေါ့နော်slowly slow roll the order တွေအဲ့တချင်းညာများတယ်ပေါ့နော်အခုခေလူငယ်အကြိုက်ပေါ့တချင်းဆိုပြီးတော့အဲ့ပေါ့တချင်းလေးကိုကျွန်တော်စရေးဖြစ်သွားတာပေါ့နော်လူငယ်အကြိုက်ဆိုပြီးတော့ပေါ့ကျွန်တော်အခုလို့တချင်းလူတိအတိများလာတော့ကျွန်တော်အရန်ဝမ်းတာတယ်ပေါ့နော်ကျွန်တော်မှရှိတဲ့တချင်းညာဒီတမ်းပဲဟိုဟောင်းမသွားပဲနဲ့အဲ့လူတိများလာတဲ့အတွက်အရန်ကိုပဲပျော်မိပါတယ်ဟုတ်ဘယ်လိုခံစားမိလဲဆိုတော့ဘယ်လိုပြောရမလဲကျွန်တော်ခုနပြောသလိုပေါ့ရေးခဲ့တဲ့တချင်းတွေကတော်တော်ကြာပြီပေါ့နော်အခုမှတချင်းလေးကအတိများလာတဲ့အတွက်အရင်လဲဝတ်တာတယ်တော်ဘူးဆိုတဲ့နာမည်လေးကိုကျွန်တော်ဆက်လက်ပြီးတော့ဘယ်လိုပြောမလဲအဲ့ဒီနူပီယာနာမည်နဲ့ရှောင်းလန်းပါမယ်လို့ဟုတ်တင်းဆိုတာအတန်အသိမကောင်းလို့ပေါ့နော်တေးရေးပန်းကတော့နည်းနည်းလေးပို့ပြီးတော့အာတန်ပါမယ်ဟုတ်ဆိုပြန်မဲမှာဝင်ကြရတယ်တွေ့ရပေါ့နော်အဲ့ဒီအကြောင်းလေးတွေကဟုတ်ကျွန်တော်ဆိုပြန်ပွဲမှာတော့ကျွန်တော်လင်းလေးစိတ်ဆိုတဲ့တချင်းလေးနဲ့ရှင်ပြန်ခဲ့တယ်ပေါ့နော်ကျွန်တော်တချင်းလေးကိုခုနပြောသလိုလူတိအတိအများစီချင်လို့ပေါ့နော်အဲ့ရရချက်နဲ့ပြီးတော့ကိုယ့်ရဲ့တချင်းလေးကိုအောင်မြင်စီချင်တယ်ပေါ့နော်အဲအကြောင်းမို့ဒီလိုဝင်ပြန်ပြစ်ခဲ့တာဟုတ်အဲ့မှာဒါနေလေးကရေးပဲပြန်ရအောင်ဟုတ်ကျွန်တော်ဆိုမှာအရေးတစ်ခုပဲဝင်ပြန်ခဲ့တယ်ပေါ့ဟုတ်ကျွန်တော် level 1အောင်ပြီးတော့ level 2ထိတက်ခဲ့တယ်ပေါ့နော် level 2မှာပဲကျွန်တော်အဲ့ပြုတ်သွားခဲ့ပါတယ်ဟုတ်ကျွန်တော်ကဘယ်လိုခံစားချက်လေးနဲ့ရေးခဲ့တာလဲဆိုတော့ဒီတချင်းလေးကိုကျွန်တော်တချင်းကိုနားစင်ခံစားလိုက်တဲ့အရောက်စီတိုင်းဒီတချင်းလေးကကျွန်တော်နဲ့ကျွန်တော်ရဲ့ခံစားချက်နဲ့တိုက်ဆိုင်တယ်ပေါ့အဲ့လိုရေးချက်နဲ့ရေးခဲ့တာပေါ့ဟုတ်အဲ့လိုအဆုံးမင်းပါပေါ့နော်အဲ့ဒီကောင်လေးကကောင်မလေးကိုစတွေ့ကြတဲ့အရန်ကိုချစ်မိသွားတယ်ပေါ့နော်သူ့ရဲ့အချင်းနဲ့အဲ့လိုမျိုးသူရဲ့တပဝါလုံးစားတဲ့ပုံအော်ပြီးချင်းနိုင်တယ်ပြီးတော့ကောင်မလေးရဲ့အချစ်တခုတည်းနဲ့သူ့အတွက်အရာအလုံးပြုတ်စရတော့တော့ပေါ့နော်လူဆိုတာမနေ့ပြန်ဘာဖြစ်မှမမသိဘူးလေသူရဲ့မသိချာတဲ့မနေ့ပြန်တဲ့မှာအဲ့ရှိနေတော့အခက်တိုင်မှာအဲ့ကောင်မလေးနဲ့တူတူအဲ့ချစ်ခရီးကိုဖျက်တမ်းချင်တဲ့ရသားလေးနဲ့ရေးခဲ့တာပါပေါ့ဆာလာလေးကဘုရားအိုင်ဒီယာလေးကအဲအနားဖြင့်ကျွန်တော်ကဇက်ကားနဲ့ကြည့်လို့ရှင်အခုနောက်ပိုင်းအချစ်ကားဆိုလို့ရှိရင်တေယုကားတို့ကိုရီးယားကားတဲ့အဲ့ရနေရလာတာပေါ့နော်ဟုတ်ငါခံစားချက်ဟုတ်ငါခံစားချက်ပြည်တော်ဒီလေးချင်းနေတော့နေတာပေါ့နော်ဘွဲဆိုတာများတွေ့ရဟုတ်ဟုတ်ငါမြေလေးနဲ့ဒီနေရာကိုအတူတူလေးတွေဟာဘယ်လိုချင်းချင်းလေးဘယ်လိုဆက်တွေ့ချင်းကြတယ်ဟုတ်သူနဲ့ကျွန်တော်တို့ကတော့ဟိုတရွာတည်းပါပဲအဲခင်လာတာတော့ကြာပြီပေါ့ငါးနှစ်6နှစ်လောက်ကျွန်တော်ရေးတဲ့တချင်းတိုင်းမှာသူ့ကိုပဲပေးဆိုရယ်ပေါ့နော်ကျွန်တော်ရဲ့တချင်းကလည်းရေးတဲ့တချင်းတိုင်းမှာလည်းသူနဲ့လည်းအရန်ကိုလိုက်ဖက်တယ်ပေါ့နော်ကျွန်တော်တရားတငယ်ချင်းဆိုတာတည်းကျွန်တော်ကသူ့လေးစားရတဲ့သူတရားပေါ့နော်ကျွန်တော်ရဲ့မြင်စရာလို့လည်းပြောလို့ရပါတယ်ဟုတ်ချင်းကအကျန်းကတော့အများကြီးရှိတယ်ဟိုရေးလို့တော့မရဘူးပေါ့နော်ဘွဲဆိုရင်
အခုလက်ရှိပွဲဆိုထားတဲ့အခုအလိုအဆုံမင်းမှာတပေါ်ရဲ့အကျန်တဲ့အကျန်လေးတွေက4 5 6ပေါ်လောက်ရှိနေဟုတ်ဒီတချင်းလေးပြီးသွားရင်နောက်ထပ်ထွက်လာမယ့်တချင်းလေးလည်းရှိပါတယ်ဟုတ်လက်ရှိကတော့ကျွန်တော်ပွဲကိုပဲပေးဆိုထားတာပေါ့ဟုတ်ဘယ်လိုစူးစမ်းခဲ့ရလဲဆိုတော့ကျွန်တော်ပထမဆုံးပွဲကရန်ကုန်ရောက်လာတယ်ကျွန်တော်ကိုခေါ်တယ်ပေါ့နော်ရန်ကုန်ရောက်လာတယ်တစ်ဆင့်ပြီးတစ်ဆင့်အဲ့ကနေသူကအရှိရနေပြီးတော့ပြန်ပွဲတွေလည်းပြန်တယ်ကျွန်တော်ကလည်းပြန်ပွဲတွေပြန်ဖို့အားပေးတယ်ခေါ်တယ်ပေါ့နော်အဲ့လိုမျိုးလိုက်လို့ပေးတယ်အဆဆရရပေါ့နော်အဲ့ရနေတဆင်ပြီးတော့သူကကြတော့အခုနောက်ပိုင်းအဆိုရှင်မှာတော့သူကနည်းနည်းလေးပရိုကျသွားပြီပေါ့နော်ကျွန်တော်ကအခုမှစူးစမ်းနေတော့မှလို့ဟုတ်ကျွန်တော်ရန်ကုန်ဆဆရလာချင်းကြတော့ကျွန်တော်အဲ့ဒီပီယာဆန်မှာအလုံးလုံးခဲ့ရတယ်ပေါ့နော်6လ9လနောက်လဲကျတော့ကျွန်တော်ကော်ဖီဆန်ရောက်သွားတယ်ဘွေးရပဲကျွန်တော်အဲ့ဆန်နဲ့ခေါ်တာပေါ့နော်ခေါ်ပြီးတော့သူကအလုတ်ထွက်သွားတယ်အပြင်မှာတချင်းထွက်ဆိုတယ်ကျွန်တော်အမှကြံခဲ့တယ်ကျွန်တော်အဲ့ဒီကော်ဖီဆိုင်မှာပထမဦးဆုံးကစ်ချင်ဘက်မှာအလုတ်လုတ်ခဲ့တယ်ပေါ့နောက်ပိုင်းကျတော့အခုကားပြန်မောင်းတယ်ပေါ့နော်ရုံကားပြန်မောင်းတယ်ပြီးတော့အဲ့ရနေတစ်စက်ပို့တဲ့အချိန်လေးတွေကိုကျွန်တော်ကတချင်းရေးတယ်ဂီတာတီးလေးကျင့်တယ်ပေါ့နော်အဲ့လိုပဲဘယ်လိုပြောမလဲအဲ့လိုပို့တဲ့အချိန်လေးကနေပဲစူးစမ်းပြီးတော့လေ့ကျင့်ရတာပေါ့ဟုတ်ကျွန်တော်တချင်းလေးထွက်လာတော့ကျွန်တော်ကွန်မန့်မှာကြေကျော်ဆရာလို့ခေါ်ရဆိုတော့ကျွန်တော်ပထမဦးဆုံးဆိုပြီးကိုကော်ဖီဆန်ဆဆရချင်းမှာကျွန်တော်ကအရင်ဦးဆုံးကစ်ချင်ဘက်မှာကိုရီးယားကြေကျော်တယ်ပေါ့နော်နောက်ပိုင်းကျကျေးဇူးတော်ကြောင့်ဆရာမတွေကကျွန်တော်အခွင့်အရေးပေးတယ်ကာမောင်းပို့ပေါ့နော်အဲ့အနေနဲ့တဆင်ပြီးတော့ကာမားတဲ့ပို့တဲ့ချင်းတွေကျွန်တော်အမှုပညာနဲ့ပတ်သက်တဲ့ဟာတွေလေ့လာတယ်ပေါ့နော်ဟုတ်တယ်ဟုတ်တယ်ဒါကြောင့်ဒီနေ့ကဒီဘက်ကဒီရန်ကုန်ရောက်လာကြတော့ဒီနောက်လို့ပို့တယ်တခြားတော့ဟုတ်ကျွန်တော်ရန်ကုန်ရောက်လာရတဲ့ရည်ရွယ်ချက်ကဂီတအနုပညာကိုပေါ့နော်ရှောင်းလန်းဖို့အတွက်ပေါ့ဟုတ်အင်းရောဒါဘယ်လိုမျိုးဒီလိုဒါ supporting ဟုတ်အဲရတော့ကျွန်တော်အမြင်ကတော့ပြောတယ်ပေါ့နော်ကျွန်တော်အောင်မြင်တာမြင်ချင်တယ်ပေါ့နော်အများတန်းအားပေးတယ်ကျွန်တော်ကလည်းတခုခုလုပ်တန်းပြောပြတယ်ပြီးတော့အများတန်းဆူတောင်းပေးဖို့ပေါ့နော်ဟုတ်ခုလိုဒါကျူးစားတာပေါ့နော်ဒါကျူးစားလဲကျူးစားလာတယ်ဒီချင်းကဒါသူတိတာတော့အိမ်အောင်ပါပြောတယ်အခုကျွန်တော်တချင်းလေးကလူတင်များလာတော့ကျွန်တော်အိမ်ကအရင်ပဲဝမ်းတာတဲ့ပြီးတော့ဆက်ပြီးတော့လဲစူးစမ်းပါတဲ့အများတန်းလဲဆူတောင်းပေးနေမယ်တဲ့အခုလက်ရှိလူငယ်တေးထဲမှာဆိုကျွန်တော်အားကြရဆုံးတော့ကိုမီကြီးပေါ့နော်သူကတချင်းရေးတန်းတပုတ်ရေးတန်းတပုတ်ပေါက်တယ်ဟုတ်အဲသူ့အမြဲအရင်အားကြပါတယ်ဟုတ်အမြဲတည်းတည်းဖြစ်နေတာပေါ့နော်ဟုတ်သူနေရောဒါစူမာတွေ့ရမှာဟုတ်ကျွန်တော်စုံပါဝေပြန်တော့ကိုကြီးက just လုတ်ခဲ့တယ်ပေါ့နော်ဟုတ်ပါပြီဘာလို့ဒီနေ့အဲ့လိုတွေ့ရအောင်ဘယ်လိုဖြစ်နေလဲစိတ်ကတော့ဟုတ်ကိုအရန်လေးစားအားကြရတဲ့ပုံကိုတရားတွေ့ရတော့အရန်ဝမ်းတာတယ်ပေါ့နော်ဒါကကိုကတခါမှအပြင်မှာမမြင်ဘူးလေအဲ့ဒီဒီဆိုပြန်ပွဲမှာသူ jet လုတ်မယ်ဆိုလည်းမထင်ထားဘူးလေအဲ့ကြောင့်အရန်မထင်မှာပဲ just နေရာမှာတွေ့လိုက်ရတဲ့အရန်ပဲဝမ်းတာပီတိဖြစ်ပါလားကျွန်တော်ရဲ့တချင်းလေးအလိုအဆုံမင်းပါကိုနမထောင်သေးတဲ့သူရှိခဲ့ရင်လည်းကျွန်တော်တေးတန်တာမှာတေးတန်တာဆိုတဲ့ဖြစ်မှာကျွန်တော်တင်ထားပါတယ်လို့ဝင်ပြီးတော့နားဆင်ခံစားလို့ရပါတယ်ဟုတ်